အားလုံးပဲမင်္ဂလာပါရှင်မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဦးဆုံးသတင်းတစ်ပုဒ်အနေနဲ့ AWS AI Service တွေထည့်သုံးတော့ဖို့ final ကြေညာဆွဲသတင်းနဲ့အတူ Q3 မှာ$2.5 billion အထိရခဲ့ကြောင်း USDT ရဲ့ data ကြေညာဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စီစဉ်တင်ဆက်သူကီကီပါပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ AWS AI Service တွေထည့်သုံးတော့ဖို့ final ကြေညာဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ final ဟာ AWS နဲ့ပူးပေါင်းပြီး user experience ဘိုင်းတွေကိုပိုကောင်းအောင်လုပ်သွားဖို့ရှိကြောင်းကြေညာလာပါတယ်။ KYC စစ်တဲ့အပိုင်းတွေနဲ့ customer service ပေးတဲ့အပိုင်းတွေမှာပိုကောင်းအောင် AI အသုံးချပြီးလုပ်နိုင်ဖို့အတွက် AWS နဲ့ပူးပေါင်းသွားမှာဖြစ်ကြောင်းကြေညာခဲ့တာပါ။ AI အသုံးပြုပြီးနောက်ပိုင်း user data မှတ်တဲ့အခါစွမ်းဆောင်ရည်ရောကုန်ကျစရိတ်ကိုပိုတက်တာသွားတယ်လို့ user တွေဘက်ကကြည့်ရင်လည်းခွင့်ပြုချက်ရနိုင်ချေရာခိုင်နှုန်းပိုတက်သွားမှာဖြစ်ကြောင်းဆိုထားပါတယ်။အခုလောလောဆယ်မှာတော့ KYC ဘိုင်းပဲအသုံးပြုအောင်မှာဖြစ်ပေမဲ့နောက်ပိုင်းမှာတော့ customer service အပိုင်းတွေဥပဒေလိုက်နာမှုအပိုင်းတွေနဲ့ risk management ဘိုင်းတွေမှာပါထည့်သွင်းအသုံးချသွားမှာဖြစ်ကြောင်း Finance CTO Rohit Webb ကဆိုထားခဲ့တာကြောင့် risk management ဘိုင်းကပိုကောင်းလာမလားပိုဆိုးသွားမလားဆိုတာကတော့စောင့်ကြည့်ကြရမှာပါ။လောလောဆယ်မှာတော့ဘာလို့မှမသိပဲ promotion တွေ event တွေဘာလို့မရနေတာရှိနေပြီး AI ဟာဒီကိစ္စကိုပိုကောင်းအောင်ကိုင်တွယ်နိုင်တာလည်းဖြစ်နိုင်တယ်လို့ဒါမှမဟုတ်ပိုဆိုးသွားအောင်လည်းလုပ်တာမျိုးလည်းဖြစ်နိုင်ပါတယ်။ဥပဒေလိုက်နာမှုအပိုင်းမှာတော့ US အပါအဝင်နိုင်ငံတွေရဲ့ crypto ဥပဒေတွေဟာအပြူသဘောဆောင်တဲ့ဘက်ကိုတဖြည်းဖြည်းရွေ့လာပြီးဖြစ်တယ်လို့Donald Trump ရဲ့ Bitcoin Conference မှာပြောခဲ့တဲ့စကားတွေအရဆိုရင်တော့ crypto ရဲ့အနာဂတ်ဟာအတော်လေးကောင်းနိုင်ကြောင်း Finance CEO ဟောင်း CC က Finance Blockchain Week မှာထည့်ပြောသွားခဲ့ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ Q3 မှာ$2.5 billion အထိရခဲ့ကြောင်း USDT ရဲ့ data ကြေညာဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ USDT stablecoin ထုတ်တဲ့ data ဟာ2024ခုနှစ်တတိယ3လပတ်အတွက်အမြတ်အစွန်း$2.5 billion အထိရခဲ့ကြောင်းအစီရင်ခံစာထဲမှာဖော်ပြထားပါတယ်။ဒါကြောင့် data ဟာတတိယ3လပတ်အထိအမြတ်ငွေ$7.7 billion အထိရှိနေပြီဖြစ်တယ်လို့စံချိန်တင်အမြတ်ပမာဏတစ်ခုကိုရခဲ့တာလည်းဖြစ်ပါတယ်။2024တနှစ်ထဲမှာတင်မဲ့ USDT ရဲ့လက်ပတ်နှုန်းဟာ30%အထိတက်လာခဲ့ပြီး$29.8 billion USDT အထိထပ်ထုတ်ခဲ့ရပြီးဈေးကွက်ထဲမှာလက်ပတ်နေတဲ့ USDT ပေါင်း$120 billion အထိရှိနေပါတယ်။ USDT ကို USD နဲ့ 1:1 တန်ဖိုးတူညီနေနိုင်ဖို့အတွက်ကြောတော်နှုန်းခံပြုထားတဲ့ asset တွေရဲ့တန်ဖိုးဟာလည်း$125 billion ကျော်အထိရှိနေပြီဖြစ်တယ်လို့ဒီ asset တွေထဲကအများဆုံးက US ငွေတိုင်းစာချုပ်တွေဖြစ်ပြီး$102.5 billion ရှိပါတယ်။2021ခုနှစ်ထဲမှာစေးမားတွေတင်ပြမှုနဲ့$41 million ဒဏ်ရိုက်ခံရပြီးနောက်ပိုင်းမှာတော့ US အစိုးရနဲ့ပူးပေါင်းဆောင်ရွက်မှုတွေရှိလာခဲ့ပြီး FAI ကိုလည်း USDT platform ပေါ်မှာစုံစမ်းစစ်ဆေးမှုတွေစလုပ်ခွင့်ပေးခဲ့ပါတယ်။ဒါအပြင်လက်ပတ်နေတဲ့ USDT တွေဟာငွေမဲဖြစ်ကြောင်းဒါမှမဟုတ်ရာဇဝတ်မှုနဲ့ဆက်စပ်ငွေတွေဖြစ်ကြောင်းတန်တရားရှိခံရရင်ဒီ USDT တွေကို freeze လုပ်လို့ရနိုင်အောင်လည်းဖန်တီးထားပါတယ်။ဒီလိုပူးပေါင်းဆောင်ရွက်မှုတွေအပြီးမှာ USDT အသုံးပြုမှုလည်းတိတိတတ်တိုးတက်လာခဲ့ပြီးဝင်ငွေတွေပါကျိုးလာစေခဲ့တာပါ။ဒါအပြင် data ဟာ USDT ထုတ်တာအပြင်Bitcoin mining, AI နဲ့ပညာရေးပိုင်းဆိုင်ရာလုပ်ငန်းတွေမှာလည်းရင်းနှီးမြှုပ်နှံမှုတွေရှိထားတယ်လို့9100 Bitcoin အထိပိုင်ဆိုင်ထားပါတယ်။လွန်ခဲ့တဲ့ကာလတွေမှာ USDT က USD နဲ့ 1:1 ညီထားရာကနေပြုတ်ကျတော့မှလာဆိုပြီးသတင်းတွေကြောင့်စိုးရိမ်မှုတွေတောက်လျှောက်ဖြစ်ခဲ့ကြတယ်လို့ဒီလိုသတင်းတွေထွက်တိုင်းမှာလည်းတခြား stablecoin တွေကိုပြောင်းကန်လိုက်ကြမကြခင်မှာပဲ USDT ကိုတစ်ခါပြန်ပြောင်းလိုက်ကြနဲ့ freeze နေတဲ့တွေပယုံလုံးဖြစ်ခဲ့ကြတာတွေကလည်းအမတ်တရားတွေပါပဲ။ဒါကတော့မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။